ထားလေဗျာအမေဖေရမရှိခိုးဗတိမစိတ်ပဲနဲ့ဒီမှာလာပြီးသူကစိန်ကြဟာဟာဗတ်ရှိဟမ်ဟာအမေဖေရကြမရှိခိုးသချင်းစုံနေတာလားမသိဟမ်အားလေဟမ်ဗတ်ရှိဟာကိုယ်လည်းပူလို့ဟာဗတ်ရှိဘောဖျားဝင်ပြီအဖျားဝင်ပြီဗတ်ရှိဗတ်ရှိအမေလေသူကလည်းဘဝင်ကလည်းမြင်လိုက်တာဗျာစကားလေးပါတော့ပြန်မပြောဘူးဟမ်မာနာကြီးရတာမပြောနေပေါ့ဗျာ ဟိုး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 ဟ
他就是怕你，要杀你。我那什么，那我再说两分钟，让我们走，两分钟让我们走，就靠他们。阿爸，阿爸，爸在行。啊，故意来补你。啊，我阿爸也在里头呗。嗯。像我恐怕骗没。我阿叔刘先生，报警。嗯。爸在行，我地下查查呗。啊，叫他别拉开门。哎，进门。姐妹，姐妹，杀了三妹，杀一姐妹，进行三妹，啊，三妹，好，宝姐，叫别人开门，我得下去看了，哦，嗯，再下去看，嗯，有，有呢，哈哈哈，好的，你呀，你们找我们杀呢，啊，没本亚的乌鲁啊 ，A 来了，亚的乌鲁不标鸟，那 A 没比偏多的吧？啊，不是啊，不是啊。那我看啊，亚奶奶了嘞 ，A 的我们看奶没偏的嘞，偏奶奶的那亚的我家里老辈子钱的。哦，好给吧，亚，我见到事情比来吧没？老老的，那我啥都苦追呗。
ဒီဆေးကိုအရင်တိုက်ပေးလိုက်လေ။ဟုတ်ကဲ့။ကျော့ဒါတပတ်စာ။တကယ်လို့ဒီကျပိုင်းမတက်တာရဆရာကိုလာခေါ်လိုက်လေ။ဟုတ်လား။ဟုတ်တယ်ပါဆရာ။ဟုတ်ကဲ့ပါဆရာ။ကျေးဇူးတင်ပါတယ်။အမေ။တမီးဒီညတော့အဖေကိုဆောင်းအိတ်လိုက်တော့မယ်။အမေပြန်လိုက်နော်။ဟဲ့တမီးတယောက်လည်းဖြစ်ပါမလားကွယ်။ဟုတ်ဂျီရောကတကယ်လို့ဂျီရောကခွင့်ပြုတယ်ဆိုလို့ရှိရင်မကြီးစီနဲ့အတူကျွန်တော်ပါတက်ရှိကိုစောင့်ပေးလိုက်မယ်လေ။အာနာစရာကြီးကွယ်။ဩအာနာပါနဲ့ကြည့်ရပါရဲ့။ဟိုပါတက်ရှိကနေမကောင်းဖြစ်နေတာဆိုတော့ယောက်ျားလေးအဆောင်ရှိရောပို့ပြီးကောင်းတာပေါ့။အဲဆိုဟိုကျွန်တော်ဆရာကိုလိုက်ပို့လိုက်မယ်။ပြီးလို့ရှင်ပြန်လာခဲ့လိုက်မယ်နော်။အဲအဲဆိုကျွန်တော်ကိုဖွင့်ပြီးဆေးဖို့ဆေးဖို့လေးယူအောင်ဆေး။ဩဟိုကြည့်ရပါရပါလေ။ဟိုကျွန်တော်ပဲရှင်းပေးလိုက်ပါမယ်။အေးကွတ်တာအေး။ဟုတ်ဆရာကြောက်ပါ။ဟုတ်ကျေးဇူးတင်ပါတယ်ဆရာ။是的呀我们没你的快乐。အားကြောင့်ပင်မနေတာလေနော်ပင်မမဟုတ်ပါရဲ့ညီမကောင်းနဲ့အဖတာပင်မမမောင်ကျော်ထင်းကိုလည်းကျေးဇူးတင်ပါတယ်ကွယ်ရပါလေဘာသက်ရှင်ရဲ့ဟိုကျွန်တော်တို့ကတော့ဘာမှအပန်းမကြည့်ပါဘူးဗျာအဖလည်းပြေးကြည့်မှဒီအကြောင်းတို့ဒီသမီးလေးတယောက်ပဲရှိတာလေအဲသမီးလေးနဲ့မောင်ကျော်ထင်းကိုကျေးဇူးတင်ပါတယ်ကွယ်ကဲကျေးဇူးတင်လို့ရှင်အဖကိုကျမယူကိုခရီးဆိုင်နော်ဒီကောင်းနေကလောစစ်စစ်တော့စစ်တော့ပြန်ပါအိတ်လိုက်တော့အဲ့ဒါမှကိုခါကောင်းမှာအရှိမှာအေးပါကွယ်ဘာတရားလေးမှတ်ပြီးအိတ်တော့မယ်နော ကျင်းရတယ်ကိုကျော်တယ်မကြီးဒီဖျားရှိခုနေရကြက်တည်ရှိလို့ပါဗျာရှင်ကိုကျော်တယ်ဟမ်ကိုကျော်ထင်တာဆိုရင်အတိတ်ပဲဘယ်လိုဖွင့်ဆိုမလဲဘောကအတိတ်ပဲဘောဟမ်ကျွန်တော်ကတော့ဘဝဆိုတာညတညလိုပဲကျေအောင်ဆုံးပြီးထွန်းလင်းတောက်ပါတဲ့အခိုက်တန်းဆိုတာရှိတယ်လို့တရိပ်ဖုံးတဲ့အခိုက်တန်းဆိုတာလည်းရှိရပဲလေဗျာကျွန်တော်ကတော့ဘဝကိုအဲ့လိုပဲအသေးပဲဖွင့်ချင်တယ်မကြီးစီရရောမကြီးစီရဘဝကိုအသေးပဲဖွင့်ဆူရမယ်ဆိုရင်မွေးဖွားခြင်းနဲ့တည်ဆုံခြင်းရဲ့ကြားထဲမှာရောက်ကန်လှရှာနေရခြင်းပဲသူများတွေအတွက်မနှက်ဖြန်ဘာဖြစ်မလဲဆိုတာသိချင်မှသိမယ်
ခြေစီရဲ့ဘွားတော့လူတွေရဲ့ပြောဆိုဆွဆွမှုအောင်မှာနေ့တိုင်းသိခံနေရတာပဲအခြေစီရဲ့ဘွားထုံနှမှုတွေကြားထဲမှာရုန်းကန်နေရတာအခြေစီရဲ့မနက်ရလဲငူငိုင်းနဲ့ဘာဖြစ်တာဟောပြောဘာမှဖြစ်ပါအောင်ငယ်မရာနင့်မျက်နှာကိုကြည့်လိုက်တာလဲဘာဖြစ်နေလဲငါသိတယ်ပြောရွာထဲကဘယ်ကောင်လေးကိုပြဿနာရှာလိုက်ပြီလဲငါသွားရှင်းပေးမယ်ပြောဟိုကောင်ကြော့ထင်ပေါ့ကြော့ထင်ညောင်ချက်ရွာကြော့ထင်ဆွဲကောင်လားအဲ့ကောင်ဘာလုပ်တာကားဒီမအောင်ဖိနေမိနေရလူကြီးချင်းစကားသွားပြောတာမိုးအောင်ညင်းလိုက်တယ်ကိုကြီးတန်လုံးကိုကြီးတန်လုံးမဲစဉ်းစားကြည့်လေမိုးဝါလိုမျိုးရွာကုန်းအောင်ကိုက်ပန်းအောင်ကိုက်တရားကိုတရွာသားညင်းလိုက်တာဘလို့တရှက်ဖို့ကောင်းတဲ့ကိစ္စလဲအဲ့မိုးဝါတတ်တတ်မဲ့ချိုးလိုက်တာပဲမိုးဝါတော့ရှက်လို့တိမ်ပါပဲဟုတ်တယ်ငါညမလိုပုံစံမျိုးဒီကောင်ကညင်းတာဟာဒီကောင်ဘာကောင်လဲဟောဘာချိုးချိုးတာလဲပြောနေတော့ဒေါသထွက်လာပြီကွာအေးငါပါငါသွားရှင်းမယ်အဲ့ကောင်你把我塞进屋里，我还给咱要钱没？我照片的，哦，毛照片里说哟，他们不留他包养了，嗯？他们没有人来的过。啊？怎么他们没有人来的好了？嘿。ชอเทียตะมี้หูยีนไล่ดิหอบล่ะဟုတ်တယ်ตะมี้ตัวอ่ะပဲยีนอ่ะရှိดิအဲ့ဒါတော့ဗျာကျွန်တော်อ่ะကျွန်တော်တကယ်ကြိုက်တဲ့ main ကလေးကိုပဲလက်ထပ်မယ်လို့ရည်ရွယ်ထားလို့ပါဗျာစိတ်ကြည့်ပါနဲ့ဗျာတခြားကြောင့်ဘာမှမပေါ့ဘူจอทีอ่ะจอทีเอ้าจอทีมาวินแม้อ่ะฉันแน่ลาพี่รองาตานำเหอโอหิขอสู่เนี่ยแม้มาบลูเจ้าเกษาชื่อโหลเลยจ้องนำเหตันลงต้มบันลาจัวขะพยาซาจอทีเนี่ยเปียวเสียชื่อโหลลาล่ะแม้ตุ้ยจินเนี่ยจอทีဆိုတဲ့งาตาลောๆเสไอ้มาไม่ရှိကျော်ထင်းရဲ့အဖေကျော်ဖေဆိုတဲ့ငါတော့ရှိအဲ့တော့မင်းပြောခြင်းတဲ့အကြောင်းအရာကိုငါ့ကိုပြောခဲ့လို့ရတယ်မင်းဆန္ဒရှိပြောတာဟာမဆိုင်တဲ့လူတွေကိုမပြောခြင်းဘူးဗျာခမည်းသားလာမှပြောမယ်အဲ့တော့ခမည်းသားကြောက်ရွာလာမှကြောက်ပြောတော့မှာဗျာသွားပြီเฮ้ยเอาดิมึงน่ะเบเร่ชอบตั๋วน่ะฮะชัวร์ได้ขนาดตั๋วล่ะวะฉันแน่โป๊กหลุเป้ซ่าดิวินญ์ไหนวินถั่วฉินไหนถั่วนี่ตีล่ะโหกองสั่นชิมึงซะเป็นโหรองาตลอดမျက်စိနောက်นี่ไม่จ๋าอูมึงน่ะกระด้งผิดတော့มั้ยตาลงจากชิอ่ะลงฉันตะกาโอตั๋วเป้ยโอမင်းရတော့ကွာပြားအောင်ဒုံးနဲ့သွားထိုးပြန်ပြီဟိုကလိုက်တော့လို့မင်းဒုက္ခရောက်နေအောင်မယ်
လောက်တော့ကျုပ်တည်ပါလေဦးလေးယာအားလုံးလည်းအဲ့ရနေမြန်ပြန်လက်လာတာပေါ့နားနေပါဦးဗျအဲ့ခေါင်းမြူကြီးကဘာလို့လို့တာလဲပြီးအဲ့ခေါင်းမြူကြီးတော့ဗျာလူရလည်းအများကြီးပဲဘာတွေလဲမင်းတည်လဲဘာမှထူးလာမှာလည်းမဟုတ်ဘူးသွားပြီးတော့နောက်ထပ်ပြဿနာသွားမရှာနဲ့ငါလိုက်မရှင်းမေးနိုင်ဘူးဩမလို့ပါဦးလေယာကျုပ်တည်ရမလို့အေးပြောလိုက်ရင်တိပါတယ်တိပါတယ်နဲ့နော်ဟိုကမင်းထက်မိုက်တဲ့လူတွေကြီးပဲဟောကျုပ်ထက်ကျုပ်ထက်ပုံမိုက်တာခရူးကိုမဆိုင်တာဗျာမိုက်တာချင်းရှင်ပြိုင်မိုက်လို့ရတယ်အေးမင်းမိုက်နေမင်းမိုက်နေတာငါအလုပ်ကငါလုပ်ရမှာမဟုတ်တော့ဘူးဟုတ်ရလားဝါစီဝါစီနေဗျာနားတွေညိတာတော့လို့မယ်ဗျာအခုပဲသွားမှာတော့ထုံးစံတိုင်းပေါ့ဗျာသူကောင်းဘူအဘလည်းတော်တော်လေးတက်တာလာပြီဆိုတော့သမီးဒီညတော့ရွာထဲပြန်အိတ်တိုက်တော့နော်ဟုတ်ကဲ့ပါမောင်ကျော်တင်လေအဘနေမကောင်းလို့အရာရာအဆအဆရာကူညီတာကျေးဇူးတင်ပါတယ်ကွယ်ရပါတယ်ဗာသက်ရှိရယ်ကျွန်တော်လည်းတက်နိုင်တယ်လို့ကူညီပေးရပါသူတော်ကောင်းလေးတွေအဆအဆရာအားလုံးအစဉ်ပြေပြီးခလုံးမထီစူးမညီပဲပွားလမ်းသာလို့လာလမ်းဖြောင်းကြပါလေကွယ်ပြေးရစမယ်တာတို့တာတို့တာတို့ဒီလိုဆိုရင်မနက်ချရင်တမီတင်းနဲ့နေဈေးထဲမှာတော့ပို့လို့ရ යි ပေါ့မနက်ကမှအမေနဲ့တော့ပြောနေသေးရပါ့။အေးလေတမီအမေကိုလည်းကူညီရမယ်လေ။နော်အဖအတွက်ဘာမှမပူနဲ့ဟုတ်လား။ဟုတ်။တင်းနဲ့နေဆိုင်ဆိုင်ရတာလည်းဘာရဲ့မြေကြီးမြောစာနဲ့ကားကားတွေနှုတ်လိုက်လို့ရှင်နောက်ဆုံးလောက်ခပဲကျန်တော့ဘာမှမဖြစ်ပါဘူး။အော်ဟုတ်အဲ့ဒါဆိုလေကျွန်တော်မနက်ပြန်လာတဲ့ခါကျလို့ရှင်ဆိုင်ငယ်ထားခဲ့လိုက်မယ်လေ။ဟိုထောလာကြီးယူလာခဲ့လိုက်မယ်။ဟိုမကြီးစီအတွက်လည်းကားကတက်တာလားပေါ့မဟုတ်ပါဘူးမကြီးစီအဲ့တဘောပြောတော့မဟုတ်ပါကျွန်တော်နားလဲပါတယ်ဗျာဟိုကျွန်တော်အတွက်လည်းအပန်းမကြီးရဲ့အတွက်ဟိုကျွန်တော်ယူလာခဲ့လိုက်မယ်နော်သမီးကိုညီရှင်နဲ့လူကဒိုလာပြောနေတာလေလက်ခံလိုက်ပေါ့သမီးကကိုကျော်ထင်းကိုအားနာလို့ပါပဲဩဘာမှအားနာပါနဲ့ဗျာဟိုမနေ့ပြန်အောင်ဒါဘယ်ချိန်အရောက်လာမလဲပြောပါပါပင်စီတောင်းမယ်အဲ့ရကြောင်ပြန်လိုက်နေရကျန်သေးလားမကြီးမကျန်တော့အဲ့ဆိုကျွန်တော်တော့လိုက်ရအောင်နော်အဲ့လိုမင်းဘာလုပ်တာလဲကားတိုက်လို့ရှင်ချက်ပူထိုးလို့မရအောင်တော့မင်းနဲ့ငါဘာရညုံမှမရှိဘူးငါ့ကိုလမ်းဖယ်ပေးဟုတ်တယ်မင်းနဲ့ငါဘာရညုံမှမရှိဘူးအေးဒါမဲ့မင်းလိုကောင်မျိုးပါလေငါညီမလိုကွန်းတော်ကိုင်းအချောအလာကိုညင်းလိုက်တာတော့အေးအဲ့ဒါတော့ငါ့အတွက်ပြဿနာရှိသွားပြီကွာနေစမောငါညီမလိုကွန်းတော်ကိုင်းအချောအလာကိုညင်းအောင်မင်းဘာကောင်မလို့လဲဟေးရောအဲ့ကိစ္စအတွက်နဲ့အခုလိုပြဿနာရှာတာအချိန်မဟုတ်ဘူးကွာဟဲ့ငါမင်းစီကိုလာတယ်မိကုန်းနေအဖေတွေသိချင်လို့လာတာမဟုတ်ဘူးငါစိတ်လဲမဝင်စားဘူးအင်ကာသိချင်တာကငါညီမလိုကွန်းတော်ကိုင်းအချောလာကိုမင်းညင်းလိုက်တော့ငါညီမသိခါကြတယ်ကွာဟဲ့အောင်တန်းလုံးလူတယောက်ကိုချစ်တယ်မချစ်ဘူးဆိုတာမင်းဟောက်လို့ဒုတ်တွေတိုင်းနဲ့ချင်းချောက်လို့မရဘူးကွာငါ့ကိုလမ်းဖက်ပြီးမဖဲ့ဘူးကွာကိုကျော်တင်းဟဲ့သူမကြိုက်လို့ရှင်လဲမကြေးစီလို့ပြန်ရအောင်တော့ပြဿနာမဖြစ်ပါနဲ့မင်းတို့ကအတီးဆိုင်ပြီးလာကြတာပဲဟမ်နှစ်ယောက်သားကြည်နူးနေလိုက်ကြတာအေးငါယူရချက်ကလေငါတကောင်လည်းပြစ်ဖို့ပဲဟိုကြမယူရပဲနဲ့ငါနှစ်ကောင်ထိနေပါလားဟာဟန်ကြတာပေါ့ကွာပတနာရှင်ဘာလုံးလို့လဲဟဲ့တန်းလုံးဒီဘာလုံးမလို့လဲဟဲ့အဲ့ကောင်မကြီးပတနာ
ဘာလို့ခဏရှင်မကျေစီတောင်းလာပါလဲဟောကြတယ်ခုတလောက်မလောက်တာနဲ့တော့ကျမတောင်းမှန်တယ်လို့ပြောနေပြီလေရှင့်ဟောကုန်ပါပြီဖျောက်တယ်လို့မင်းမဆိုင်တာဆက်ရှုံးမာတာဖြစ်သွားပြီကွာဟာအေးရှုံးမာတယ်ကွာ哦哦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 哦သမီးရဲ့ဒီထောင်ထွက်ရဲ့သမားနဲ့မှထိုက်တိုက်တွေ့ရတယ်လူကိုယ်ဟုတ်တယ်မေသမီးကိုကျော်ထင်းကိုဒီတိုင်းပြန်လွှတ်လိုက်ရရှင်နေတာမကောင်းလက်ကတော်တော်နာသွားတဲ့ပုံရတယ်သမီးရဲ့ဟုတ်တယ်မေသမီးကြောင့်ဖြစ်ရဒီကွယ်စိတ်မကောင်းစရာပဲကျော်တယ်ဟာဘီဟာရောက်ဟာအနာပြင်းပြနာဘာဖြစ်လားအော်ဟိုသာဆိုင်ကမောင်းရင်းနဲ့မတော်တဆလဲပြီးတော့ဟိုဖေရနည်းနည်းပါးပါးထိသွားတာပါဖေရဆိုင်ကလဲတယ်လို့ငါ့ကိုကလေးကလာစကားလာမပြောနဲ့ဘာဖြစ်လာတာလဲအဘေသားရင်ရန်စတာမဟုတ်ဘူးနော်အဲ့ကောင်ရဲ့လူမိုက်စကားလာပြောတာဒီမဲ့ဒီမဲ့မင်းကငါဘဒူနဲ့ရန်စလာတယ်မင်းနေတာမဟုတ်ဘူးမင်းဘာဖြစ်လာတာလဲပြောဟိုတုံးမှန်လားရွာတန်လုံးဆိုတဲ့ကောင်တန်လုံးဆက်ရှိမင်းသိလားဟုတ်ကဲ့သိပါစေအဲ့ဒီကောင်ဘာကောင်လဲဘာကောင်မှမဟုတ်ပါဘူးမနေ့တနေ့ရမှလူလေးတယောက်တက်ပြီးသုံးမှန်လာရွာမှာထောင်ထွက်လူမိုက်ဆိုပြီးသူ့ကိုသူလူမိုက်ပေါ့ဗျာလူတက်လာတဲ့ကောင်လူမိုက်အဲ့ဒီကောင်ငါဆက်ပြီးတော့လောကကြီးထဲမှာမြင်ချင်းအခုမမြင်ချင်တာကတော့တော့ကွာ။ ဘယ်ငါဘာမှပြောနေတော့။မဲမဲတက်တာတလို့အခန်းထဲမှာတွားပြီးအနာယူနေလိုက်တော့ဟဲ့ဘာဖြစ်လာတော့တန်လုံးဘာဖြစ်ပါဦးလေဟာကြောကောင်ကြောထင်သွက်ကောင်လည်းပညာပေးကြီးတာမင်းကပညာပေးတာဟိုကမင်းပညာပြန်ပေးလိုက်တာလားဟာဦးလေဟာကြုတ်လုံးလိုက်တာပါဗျာဟိုကလည်းလည်းလက်ကျိုးသွားရုံပဲနင်းနေတော့ခက်ပြီကွာငါပြောထားတယ်ပြားအောင်ဒုံးနဲ့သွားသွားမထိုးပါနဲ့လို့ဆိုအခုလည်းမင်းပြဿနာရှာခဲ့ပြန်ပြီဦးလေကြုတ်လုံးတာကြောထင်ကိုလှုပ်တာဟိုဘက်ခေါင်းပြူကြီးကိုလှုပ်တာမဟုတ်တာဘာပြောင်းအောင်ကားနဲ့ထိုးရမှာလဲဟာตาโหลุ้ดไหนน่ะတော့အဖေကခံမလားตั๋วตะပုံးနေလိုက်တော့ဟိုမှာသူတပည့်တွေခေါ်လာပြီမင်းပြဿနာလာရှာနေလိုက်မယ်ဟိုလေကျုပ်ကြောက်လို့ပုံးလာတော့မဟုတ်ဘူးเนาะအဲကျုပ်လှုပ်လိုက်တဲ့ပြဿနာဦးလေးစီကိုလာပြီးတော့တိုက်ပတ်ပါဆိုလို့ကျော်ခဏတော့သွားရှောင်နေလိုက်မယ်အေးตั๋วမြင်မြင်ตั๋วဟိုမှာလာနေမယ်ဒုက္ခပါပဲကွာဟုတ်ပါပြီဗျာဟုတ်ပါပြီတော့ကြောက်မလို့ပါလေเยอะมาลูกบ่ารู้ป่ะขะมะอ่ะเลยเปียวอ่ะพี่ๆตัวๆถูอ่ะมีเสียอะไรสิลูกอ่ะแกมีแม่ซื้อบ่ามีมาเลยมีดีลูกว่าป่ะขะมะรู้อยู่อ่ะมาตันลงซื้อให้ลูกสิล่ะกูชื่อเลยสู้รู้ชื่อเลยจุรุแล่นหญุบไปป่าวตันลงซื้อให้ลูกก็ชื่อดาแม้ตัวมาแล้วสู้อ่ะจุรุไม่ติหอดตันลงก็ดีว่ามาไม่ใช่อ่ะจิ้งดิบ่ารู้ไม่รู้เลยเปียวจุรุอ่ะตันลงเนี่ยท่องเล่นมานี่อ่ะตะเงจีนี่ป่ะกูตุทุกข์ยากเนี่ยเปียวลูกกูหนีโบลาแกဟုတ်တယ်အဲ့ဒါကျွန်တော်တို့ကသူ့ဘက်ကကာဝယ်ပေးမလို့လိုက်လာတာပဲ။အော်ဒီလိုလား။ခမ ्याल တို့ကြာတုတ်တုတ်နဲ့တွေ့တာကံကောင်းတယ်ဗျ။ဟုတ်ခမ ्याल တို့တငယ်ချင်းတုတ်တုတ်ဆရာတန်က
ူနေတဲ့နေရာကိုကျုပ်တို့နှစ်ယောက်ပဲပြောပြထားတာနော်။အဲဒါလောက်မှကျုပ်တို့နှစ်ယောက်ရိတ်ခါပို့ဖို့အတွက်ပြောပြထားတာ။ဟုတ်တယ်ဗျာ။ဟိုဆရာတန်နေတဲ့နေရာကိုတည်တယ်။ကျုပ်တို့နှစ်ယောက်နဲ့တွေ့တာ။ခင်ဗျားတို့တော်တော်ကံကောင်းတယ်နော်။ဟုတ်ပါပြီဗျာ။ဟုတ်ပါပြီ။ဟိုခင်ဗျားတို့နှစ်ယောက်ကိုကျုပ်တို့ကကျေးဇူးရှင်လို့တတ်မှတ်လိုက်ပါ။ခင်ဗျားတို့ဆရာတန်လုံးရှိတဲ့နေရာကိုကျုပ်တို့ပို့ပေးပါ။ဟာဝမ်းသာလိုက်တာဗျာ။ဝမ်းသာလိုက်တာ။ကျုပ်တို့ဆရာလည်းဒုက္ခရောက်နေတာဗျာ။ဟာခဏတည်းတွေ့အတော်ပဲ။ဟေးဟုတ်တယ်ဟိုကျုပ်တို့လည်းခုရိတ်ခါတော့ပို့ပါဗျာ။တခါလေးလိုက်ခဲ့လိုက်ခဲ့လား။ကောင်းပါပြီ茄子，茄子，茄子。哦，怕了瓜，没路阿蛋家了瓜，俺个道路苗比猪那人老别多嘞。茄子阿嘞，你把茄子汤加入嘛哩？茄子那都汤加给嘞，茄子等下进来对进来时候烤了嘞。哎呀哎呀哎呀，不能没表嘞，不能表嘞。今天要没路那讲啊，来比白讲我嘛烤不烂嘞路，俺这人马太哩瓜。เสียแต่ละเสียแต่อู้หลอตอเลยมาป้องเลยจ๋าเลยไม่รู้หรอกพี่รออู้จ่อเผยโหเลยจ้องเสียไม่รู้หรอกดีมาอู้จ่อเผยแท้ไม้เดถองเนี่ยเสียแต่ตะเกจริงๆจะเราขอลาเลยถ้าเสียแต่ไม่เปียวอูล่ะถ้าจีอုံเลยอ๋อเนี่ยว่ะดีมาดีมาเลียเลียเฮ้ยอ่ะครับอะล่ะอู้จ่อเผยตะเป้ถองถั่วหลุไม้เด้กว่ะฮะโอ้เสียแต่อาจารย์เราจะเราบาสะลงกันเลยเสียแต่อ๋อบาสะลงอ่ะมั้ยสรุปกวยสีล้ําแอ่เลยเว้ยกว่าแอ่ขันมาบ่เนาะเอ้มึงแอ่ขันท่าละงาน้องอ่ะอมีตั้วลงเลยเว้ยล่ะเนาะเฮ้ยจ้าเลยเนาะแอ่ขันท่าเลยนะเฮ้ยเราอมีตั้วลงเลยเฮ้ยอ้าวไม่ดีเนี่ยอ๋อเดี๋ยวเสร็จตั้วไปกว่าคือตั้วไล่อ่ะ跟高楼那边的房子讲的，啊，别呀嘛，别呀，别别别，太好，我爱上你，你笨。ဒီနေ့တော့ကလည်းရက်ကရလာပြတ်ပါပြီကွာဘာဖြစ်လို့လဲဟာဟိုမှာငပေါင်းတစ်ကောင်လာနေပြီလေမင်းတို့ကောင်အောက်ခဏဆင်းလိုက်ပါလားလို့အောက်ကောင်ခဏကြားလိုက်ပါအောင်လို့ဟာဟာဘာကောင်လဲကွာကျန်းလိုက်ကျိုက်တယ်ကျိုက်တယ်အဲဟေးဒါက3ပန်လာရွာမင်းခေါင်းလေးမှာမင်းမျက်မှတ်ထားတယ်သိတယ်ဒီဘာဝဲတမင်တက်တက်လာခဲ့တာမင်းတို့နှစ်ကောင်မေးစရာရှိတယ်အေးဒီနေ့ရွာမှာအလူမရှိဘူးဟာလူမရှိဘူးလေငါတို့ငတ်ပြီအေးကွာတောင်းမယ်အားရဟမ်မဟုတ်ဘူးမဟုတ်လားမေးရမှာမေးရမှာအေးမေးရမှာဟာမေးမေးရမှာဘာမေးမှာမေးမင်းတို့နှစ်ကောင်မေးခဏထိုင်ထိုင်လိုက်ဟမ်ဒါမှမဟုတ်နည်းနည်းကုန်းပြီဘာဖြစ်လို့ငါမောမောပြောတာဇက်ညောင်းဟဲ့ဟာမင်းတို့မေးကြည့်မေးမမေးကြည့်နေကုန်းစရာဘာအကြောင်းမှမရှိဘူးမကုန်းဝင်နိုင်ဘူးဟုတ်တယ်တကယ်မကုန်းဝင်နိုင်ဘူးနော်ကုန်းဝင်နိုင်ဘူးကွာအဲ့ဒါမင်းတပတ်လာလဲဟမ်ဘာလို့ဟုတ်လဲဒီကနေ့ကနေမှလဲပယ်လीဒီဘက်ကမော့မော့ကြည့်နေဟောမော့မပြောရတော့မင်းလို့ရွာမှာဂန်လုံးဆိုတဲ့ကောင်ရှိလားအေးအဲ့ဂန်လုံးဆိုတဲ့ကောင်ကငါတငယ်ချင်းကြော်ထင်ကိုရိုက်လိုက်လက်ကျော်သွားတယ်ကွာအဲ့ရဲ့ကျွေးကိုပြန်ဆက်ဖို့အခုငါ့ကိုလာမင်းတို့ကောင်အခုခံလုံးခေါ်ပေးဟေးရမင်းမင်းဒီပဲလာဟေးရဟေးပါလေငါတို့ရောမှာခံလုံးတော့မရှိဘူးခံတူပဲရှိတယ်အေးအဲ့ခံတူအခုခေါ်ပေးဘာလို့ပို့လဲတီးမှန်လေကွာဟာမှာဟာပါပါပါဘာဘူးလေအဲ့ခံတူကိုဒီတုံးနဲ့တီးပြီးတော့ခံလုံးပမာလဲလို့မေးမယ်မင်းတို့မားနေပြီထင်တယ်ငါတို့ရောမှာခံလုံးဆိုတာမရှိဘူးတန်လုံးပဲရှိခံလုံးပဲဖြစ်ဖြစ်တန်လုံးပဲဖြစ်ဖြစ်ไอ้กองกูตั้วขอบิงาตะเงินเจ้าถีบลงอ่ะเหรอกว่าไอ้หลอว่าล่ะนี่แหกว่าเฮ้ยเช่นลงอ่ะเฮ้ยเมื่อว่าตันลงลาชาวตันลงมึงก็บาดินเลยลูกบ้ากองเฮ้ยอ่ะตันลงก็ถ่องถั่วงารู้หลอมั้ยหลุไม้กว่าไม่ตีล่ะหลุไม้
唱着么干了，这江边来没家户过，俺这眼睛又天天干嘛着？哎呀！哎呀！俺来没得眼睛嘛不？哎，你把光还心里你弄完了吗？哎呀，爸嘞，没弄光呢，但老五没对屋了，他把他给来来着，但老五来对，没弄光的，乱忙忙屋弄呀。好的，没弄但老五不老想想，没忙不？阿皮了，包你。哎呀，好不？笑你喽。哪来个？你看我俺老拉下面说了，就的这样完了，俺那个家务包拿来去没？对了，俺那个，哎呀，你把别了，大老那么的，俺那没有多少家务了，大家就笑他了，你看怎么样？呀，我帮那个，哎，大老虽然最漂亮，娘家有啊，没老呢，秀贵，拉下多的，哦。我的眼睛来就抓的喽，哎，你搞这酷酷没照应，没接呢，可怕接到嘞，偶然没接，真的是娘家冤，来去，要了，加了，抓没打着，哈哈哈哈哈哈，那个呀，哎呀，没了。没打龙虾吗？你玩的了瓜？马屁路嘞！我来打了一碗肉瓜。哎，马瓜！哎呀，瓜嘞！哎，要玩了吧？要玩你们搞乌瓜的吧？瓜娃一样的。我谁的没玩没瓜嘞？谁的你们要乌？哦，哎呀哎呀哎呀马呆吧哎呀马呆吧！你这开票了？那个哎呀马呆吧，我。啊，不要。打吧。我有点紧张了嘞。我包嘞。那马瓜。妹，嗯，拉妹拉咱李爷你家路线，非得你批评他。好歹怎么样？哦，哎呀，咱们说配对也是比较努力了，干嘛了？没得啦，本身那的啦，怎么也？但俺娃老偏配比较，原来也努力呢，我都讲不比较没了。好，哎，苏老师，咱们看那你心里留下来没哩？公家这一段。哎，怎么也还讲呢？爸爸老来是说，一家来干的比是说，没有不干就得是他妈养嘛不？好，你等下时间来没没？哎，怎么也？我昨天都要过，天还在大爷那么丢呢，抓了把我们拉来诈骗。哎罗，你啊都谁不你了不？谁不那么好吧？我你罗嘞，俺弟弟还没表啊。嗯。哎呀，我上班没接你张皮单嘞。哎吧，好吧，好吧。嘿，他那里，好吧，叫阿路妈嘞，阿三阿四在路嘞。哎呀，阿路来路嘞，工人嘞，谁会还工家来嘞？好了，我一直就你表妈家了，我你要家来了。没表了咯，俺那送的票家去的，但没阿勇没阿呢，地上没地来。嗯，都呢，把他那土地表你家了。哦，没看，你看哪里？啊，是就话阿鲁嘛的，啊，三十天来家我表你家啊。哦，哎，好的，俺那没那个家来的。嗯，阿鲁来阿鲁也在那吧的。好的。好吧，哎。孤独也真多嘛，阿路老爸还送你嘛，阿路先弄嘞，不知道谁没刚骗你嘛。哦，阿路说了，没这事就挨骂哩。拉妹拉咱的爷爷家路线，都陪送了，真的别的，软的也拿路弄不落嘞。哦，没这事就挨骂，阿路老没好啦。嗯。喂啦。我要要到手。小的，小的，要你，没路啊，不拿嘞，路表他哩瓜，不路路小那边拿路。对嘛，小的我最近没什么，爱在里要看啦。没路往里瓜，那这谁不看啊？往那路表他喽，没路往里楼下那边咪，马上这里要表来要五瓜。鬼家喽，妈哩母啊！母啊，哇！哦，哦，没事了，阿姐。啊，来了，哦，阿姐嘛，哟，阿姐在西路。他啥西路不？过去等侬哎。没啊嘞，给表，把给啥来表？哦，给。俺这多，金龙江西，云南多少个？那叫云南江没了，一千六百也不行了。
哦，下午是的，是的，我哎妈，俺倒不差点事，多少多。哎呀，是的。米油米油买了，现在。哦。俺放那我那上班了没？多少多少多少。哎，你过我那弄的喏。OK。 ดีกี่สั่งอาตัวบ้ามาคักแค่ได้กี่สั่งมุกป้าป้าลีเนาะเราไปไหมเอาใช่ไหมดีอะไรถ้าเราอาตัวบ้ามาคักแค่เนาะใส่ชาเข้าไปจ้ะใส่ชาบ้านเราเนี่ยอาสูงว่าใส่ชาไหมเนาะใส่ชาบ้าว่าอาตัวมาคักแค่บ้าสูงนี่ใส่ชาวุ่ยยี่จีจ้ะ ก้าวหนึ่งก้าวหนึ่งอ้าวเรียลเลยนี่สิ่งไรเดี๋ยวเนาะนั่นแหละลูกเล่ามาเดี๋ยวมาเราลากูบอกมีอ่ะอ๋อแต่มีเหรออ่ะคุณโอ้ไม่น่าจะมีเนี่ยเยอะเช่นเดียวที่มาตัวเราบินได้อยู่เหมือนนะแต่มีไม่แน่ใจเลยล่ะจะมาบอกกูเองเฮ้ยโอ้เสียงเบี้ยล่ะเบี้ยไม่เบี้ยไม่ปูข้ามันเนาะเอ้ยว่ะ ไอ้เนี่ยลิฉันเอาสมุนไพรเลยนะไปตามวิดาคุณใจนี่ใบเดียวนาวิดาคุณใจนี่ใบเดียวนาวิดาเตยว่าเราเลสซาเชียโอเคไอ้เนี่ยลิฉันเอาสมุนไพรเลยนะไปตามวิดาคุณใจนี่ใบเดียวนาวิดาเตยว่าเราเลสซาเชียโอเคไอ้เนี่ยลิฉันเอาสมุนไพรเลยนะไปตามวิดาคุณใจนี่ใบเดียวนาวิดาเตยว่าเราเลสซาเชียโอเคไอ้เนี่ยลิฉันเอาสมุนไพรเลยนะไปตามวิดาคุณใจนี่ใบเดียวนาวิดาเตยว่าเราเลสซาเชียโอเคไอ้เนี่ยลิฉันเอาสมุนไพรเลยนะไปตามวิดาคุ
။တရားလုံးအစာအစိတ်ကျင့်ဖြစ်နေတာကိုစဉ်းစားအောင်မေးတယ်လား။ဟွန်းမွေးလာတယ်အသေးလေးမွေးလာ။ဘယ်ဆိုင်ဦး။ကျမတပည့်ကိုအဲ့လိုမပြောပါနဲ့။ကိုချက်ပန်းတဲ့ကုသိုလ်ရဖို့လုပ်တာ။အကုသိုလ်ဖြစ်ခံပြီးငဲသွားရတော့တယ်။အောက်တန်းမကြဘူး။မလေးအောက်တန်းမကြပြီလို့ပြန်။အောက်တန်းကြလို့ရှိရင်တရားလုံးသိချောင်းကြံမလားမသိ။ဟုတ်တယ်။အလုပ်ထဲတော့မပြောပါနဲ့။လူတွေကိုဒုက္ခပေးချင်တာများငွေကြေးကုန်ကြခံပြီးတော့အလူတွေလုံးနေစရာအကြောင်းမရှိပါဘူးဟောင်းမလေးတော်ငွေကြေးကုန်ကြခံပြီးလုံးနေစရာမလုံးဆိုတော့ငွေကြေးကုန်ကြမခံပဲနဲ့ဘာလဲတွေ့ရလုံးတက်ဖို့စီစီလေးရှိကြလိမ့်မလားဟုတ်တယ်ဥက္ကဋ္ဌအခုကတွေ့ရလုံးခိုက်ရုံနေမကောက်တွေ့ရလုံးမှာအစာအစိတ်တင်အောင်လုပ်တာ
ငါကတော့ကျေးစီမှာရွာထဲမှာမနေစေချင်တော့ဘူးမင်းတို့တဘောကတော့ဒီပါဘောဒီပါကျေးစီမှာဒီဘောမှာမထားပါနဲ့ဟုတ်တယ်ဟုတ်တယ်နားရဟုတ်အဲ့လိုတော့မလုပ်ကြပါနဲ့ရှင်မင်းကလေးတယောက်ကိုအခုလိုမျိုးရဲဆက်ဆက်တော့မလုပ်သင့်ပါဘူးဥက္ကရာရဲ့မလီရှင်တို့လူမဆန်တဲ့လောက်ရက်ကိုလုံလို့လေအခုတရားလုံးအောက်အောင်ကြပြီလေဒီမဲ့တော့ဟာကျေးစီမှာကိုစိတ်မချရင်ခမရမှာရွာပြင်မှာတော့ထွက်နေလိုက်ဖတ်သွားလိုက်ခမရလို့တာမီးနှောက်လိုက်ဥက္ကရာရဲ့ဖြစ်ပြတဲ့မြအကြောင်းအရာတွေကမကျေးစီမကျေးစီကြောင်းဆိုလို့ရှင်မကျေးစီနေပဲတက်ဆိုင်ပါတဲ့အမင်းနဲ့ဘာမှမဆိုင်ပါဘူးတကယ်လို့တရားလုံးမှာမကျေးစီရွာပြင်ထွက်မှကျင်နေကြမယ်ဆိုရင်မကျေးစီရွာပြင်ထွက်ပြီးပါမယ်ဒီစကားတော့အမင်းလက်မခံဘူးသမီးဒါတတ်တတ်မဲ့အနိုင်ကျင်းကြအမလေးအနိုင်ကျင့်တဲ့လူကရွာပြင်းလေးပဲထွက်ပြေးရုံကလားတော့အနိုင်ကျင့်ခဲလူကဘာလဲတွေ့ရလို့တေချောင်းကြံမလို့လားမဆက်ဘူးငင်းမာလားသမီးလည်းတရားတော့နင့်မမိခင်စိတ်ကောရှိရလားဟင်မပြောရနဲ့မင်းမပြောရနဲ့တော့တရားကုန်တော့မချင်းစီရွာပြင်းထွက်ပြေးပါမယ်သမီးသမီးသမီးလူညီတော့ဤဟာကျွဲဖြစ်တယ်တဲ့ငါဥက္ကဋ္ဌတယောက်နေနဲ့မှန်မှန်ကန်ကန်ဆုံးဖြတ်ခြင်းပဲမင်းတို့ကလူညီနေတော့မင်းတို့ကြိုက်တာလို့ကွာရောက်နေဥက္ကဋ္ဌကတော့ကြိုက်တာလို့တဲ့သူကသူထွက်ရွတ်မထွက်ရင်ငါတို့တန်မုံဒီမီမောင်းလို့မယ်သွားမယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်တန်လုံးကအမှန်မင်းကိုအဲ့လက်အယိုးကျူးအောင်ချိုးအောင်လို့မင်းချက်တော့အယိုးကြီးကျူးအောင်ချိုးလိုက်တာ။ဘာလဲဗျာဘလို့ပြောလိုက်တာ။အဲ့ကောင်လုံးချင်တိုင်းလုပ်လို့ရမှာဗျာ။ကျွန်တော်ကလေဟိုကျွန်တော်ထက်လက်လေးတစ်ခုလောက်ပေးပါလား။ထက်လက်အဲ့ဗျာ။ဟိုကောင်ဘာမှတုံးဆောင်လို့မရတော့ဟုတ်ပါရော့။ဒါမှမိုးလုံးပါလေ။ Shake shake go ni ya mi oni ya we don't learn betting on ji me sono milieno e oh with you my son in a moment ci va se give one and ci va se give one and now me sono milieno e bulo trovo i rapcia we the lone you nei ai te I'm a Jimmy soul and ya trivia mo ye chu chu mo wa ye lo gran we Now a soul ye million we a pulo chua lo ye ra phya we the low and you ne ye ida I'm a Jimmy soul and ya trivia mo